ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒီ Adobe Village Page ဆိုတဲ့ Adobe software တွေကို knowledge sharing လုပ်ပေးရဲ page တွေရနေပြီဟုတ်လူကြီးမင်းတို့ကိုပြန်လဲကြိုဆိုပါရစေအဲ့တော့ဒီနေ့ကျွန်တော်တင်ပေးမယ့်အကြောင်းအရာကဘာလဲဆိုလို့ရှိရင်ကျွန်တော်အခုဖွင့်ထားရဲ Adobe Premiere Pro ဆိုတဲ့ video editing software ထဲမှာကျွန်တော်ရဲ့ဒီ footage တွေကိုပေါ့နော် နောက်ပြန်ဆုတ်တဲ့ reverse effect လေးကိုဘလိုမျိုးလွယ်လွယ်ကူကူထဲလို့ရလဲဆိုရအောင်အားနည်းပတ်သက်ပြီးတော့ကျွန်တော်ဒီသင်ပေးသွားမှာဖြစ်ပါတယ်အဲ့တော့လူကြီးမင်းဟာဒီ Adobe Premiere Pro software နဲ့ပတ်သက်ပြီးတော့ဘာမှမသိသေးတဲ့သူလည်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်ဒီနေ့ပြမယ်နမူနာလေးယာပေါ့เนาะတကယ်ကိုလွယ်ကူရိုးရှင်းပြီးတော့အတုံးတဲစီမဲ့ အဖာမျိုးလေးဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ပြောနေရကြရတယ်ပေါ့နော်ကျွန်တော်တို့အထဲတဲကို deep dive သွားလိုက်အောင်ပေါ့နော် Okay အဲ့တော့ကျွန်တော်အခုဖွင့်ထားဆိုလို့ရှိရင်ဒါ Adobe Premiere Pro သူ့ကိုကျွန်တော်ကဒီမှာ movie clip လေးကိုကျွန်တော်ဒီ timeline sequence နေကိုကျွန်တော်ဆွဲထည့်ထားပါပေါ့နော်ကျွန်တော်ဒီ video မှာဒီ effect ကလေးကိုတီးစီခြင်းနဲ့နောက်တစ်ခုဘာ ਉਹ ကျွန်တော်တို့ទីဖို့ရွေလဲဆိုလို့ရှိရင်ဒီ footage ဒီ movie clip ကလေးတွေပေါ့နော်ကျွန်တော်ကျွမ်းကျန်းချင်း Control ထိန်းချုပ်နိုင်မှုအတွက်ရွေပြီး填ပြီးထားခြင်းဖြစ်ပါတယ် ဟုတ်ပြီနော်အဲ့တော့ဟုတ်ပြီဒီတိုင်းတိုင်း sequence တဲ့မှာဒီ footage ကိုကျွန်တော်တို့ကဘယ်လိုမျိုးနောက်ပြန်ဆုတ်တဲ့ effect မျိုးထည့်ရမှာလဲဒါကိုကျွန်တော်ဒီနေ့ရှင်းပြသွားမယ်။ Okay အဲ့တော့ကျွန်တော်တို့ဒီမှာ speed bar လေးကိုနှိပ်ပြီးတော့ဒီ movie လေးကိုကျွန်တော်အရင်ဆုံးစပြီးတော့လေ့လာကြည့်အောင်ပေါ့နော်ကျွန်တော်တို့ဘယ်နေရာမှာ effect ထည့်လို့ရှိရင်ဒါအဆင်ပြေသွားမလဲကျွန်တော်တို့ဒါကြည့်လို့ကောင်းသွားမလဲဆိုတော့ဟုတ်ကျွန်တော်တို့ဒါလူချင်းမင်းလို့လည်းအတူတူကြကြည့်အောင်ပေါ့နော်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ speed bar ကိုကျွန်တော်နှိပ်ပြီးတော့ movie ကိုကျွန်တော် စားပြီး ran လိုက်မယ်ပေါ့နော်โอเคအခုဆိုလို့ရှိရင်ကျွန်တော်တို့ဒါထဲလို့ movie effect ထဲလို့ကောင်းမဲ့ spot ပေါ့နော်သူ့ရဲ့နေရာလေးကိုကျွန်တော်ရှာမှာအဲ့တော့ကျွန်တော်ကဒီနေရာလေးမှာထည့်ခြင်းနဲ့ပေါ့နော်ဒီလိုကားလေးထွက်လာတဲ့ချိန်မှာကျွန်တော်ကဒီကားအနီလေးနဲ့အဖြူလေးကိုနောက်ကိုပြန်ဆုတ်လိုက်ရှေ့ကိုပြန်သွားလိုက်နောက်ကိုပြန်ဆုတ်လိုက်ရှေ့ကိုပြန်သွားလိုက်ဒီလို effect မျိုးလေးကိုကျွန်တော်ကထည့်ခြင်းနဲ့ဒီ effect ကိုကျွန်တော်ကဒီ reverse effect လို့ခေါ်တယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီနေရာနေပြီးတော့စပြီးတော့ကျွန်တော်က clip ပေးမယ်ပေါ့နော် โอเคအဲ့တော့ဘလိုမျိုးကလစ်ပေးရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ sequence တွေကဒီ movie footage ကိုပေါ့နော်ဒီ footage ကိုကျွန်တော်တို့က shot gate key cO သုံးပြီးတော့ cut ဖြတ်လို့ရပါတယ်သူ့ကိုကျွန်တော်ကဘယ်နေရာမှာကြည့်လို့ရရလဲဆိုလို့ရှိရင်ဒါလိုက်ပါလို့ลูจิเมนอ่ะတကယ်လို့ shot gate key ကိုလည်းမသိဘူးဆိုလို့ရှိရင်လည်း same ပုံပါနဲ့ဒီဘက်မှာကျွန်တော်တို့ cO နှိပ်လိုက်လို့ရှိရင်ကျွန်တော်တို့က razor 2ကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ลูจิเมนဒီကလစ်တွေနဲ့ပတ်သက်ပြီးတော့ဖြတ်ချင်းတောက်ချင်းနေလို့ရှိရင်ဒါ shot gate key cO နှိပ်ပြီးတော့အသုံးပြုရပါတယ် ဟုတ်ပြီနော် CD ဘာရော shock key သူ့ရဲ့ tool number ကဘာရောကျွန်တော် razor 2ကိုခေါ်တောင်းတာ razor 2ဒီကျွန်တော်မပါလောက်တာလေဒီ click တွေကိုဖြတ်တဲ့တောက်တဲ့နေရာမှာအသုံးပြတယ်ဒါအရန်ကိုအသုံးဝင်တဲ့2ပေါ့နော်အ мян သုံးတဲ့ချိန်မှာဒါ premier pro ကိုသုံးတဲ့စသုံးပြီဆိုပါနဲ့ဒါတော်ကြီးကိုအသုံးပြရတဲ့2ခုဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီနေရာလေးမှာ mouse ရဲ့ left click နဲ့တစ်ချက် ထောက်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီဒီနေရာလေးကိုလာပါတော့เนาะဒီကောင်းလေးကဘာလဲဆိုလို့ရှိရင်ကျွန်တော်ရှေ့ကို1 frame ပေါ့เนาะ frame တခုကျွန်တော်ရှေ့ကိုတိုးတာအဲ့တော့ဒီနေရာမှာကျွန်တော် knowledge တကူအနေနဲ့ပြောချင်တာကကျွန်တော်ရဲ့ပုံနေသည့် pixel နဲ့ဖွဲ့စည်းထားရယ်ကျွန်တော်တို့ဒီ video ကကြတော့ကျွန်တော်တို့ဒီ frame နေနဲ့ဖွဲ့စည်းထားရယ်အဲ့တော့ကျွန်တော် photoshop ထဲမှာပုံတွေကိုပြင်နေဆိုလို့ရှိရင်ကျွန်တော် pixelated ဖြစ်တာတော့အဲ့လိုမျိုးကျွန်တော်ခေါ်ရယ်ပေါ့နော်ဒီ resolution ကျသွားတာတော့ကျွန်တော်အဲ့လိုမျိုးခေါ်ရယ်ဘာဖြစ်လို့လဲဆိုတော့ပုံနေသည့်ဒါကင်မရာနဲ့ပဲရရဖုန်းနဲ့ပဲရရတူဒီ pixel နဲ့ဖွဲ့စည်းထားရယ်ဒါပုံ ဟုတ no? ်ပြ no? day, the the unseren, ီနော်ဒါမဲ့ဗီဒီယိုကကြာတော့ကျွန်တော်တို့ဒီ frame နေနဲ့ဖွင့်စီတာအဲ့တော့ဒီ cloud လေးကဘာကိုပြရလဲဆိုလို့ရှိရင်ကျွန်တော်တို့ sheet ကို frame တစ်ခု sheet တိုးချင်တဲ့အခြေအနေမှာအသုံးပြုတယ်ဘယ် cloud လေးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ cloud လေးဟုတ်ပြီနော်ဒီ cloud လေးဒီ cloud လေးကကြာတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ now ကို frame တစ်ခုဆုတ်ချင်တဲ့အခြေအနေမှာအသုံးပြုတယ်ဒီ layer အောက်ကကကြာတော့ကျွန်တော် movie ကိုစ run တဲ့အခြေအနေမှာအသုံးပြုတယ်ဒီ space bar ကိုနှိပ်လိုက်တဲ့ပုံစံနဲ့တူတူပဲသူဒီဒါကျွန်တော် movie clip ကို run ခြင်းတဲ့အခြေအနေမှာအသုံးပြုတယ် อ่า solution ดีไอคอนนี้3คู่เนี่ยปัดไปแล้วแหละลูจิเมโลตะเงิงๆดาตะโบ้ป้อมเนี่ยดูเลยเอ้อดีมาเจอตัวดี effect โหอเป้แท้จริงเนี่ยไอ้ประเภทจังไม่รู้ตัวโหเจอว่าชิ้โอเนเนละโตบี้จิเมะวะเนาะเอ้อดีกาโหเราว่าดีสกรีนอ่ะนี่ไปแล้วมะเปี่ยวตี้เนี่ยญามาเราว่าแท้จริงเนี่ยไปท่าไล่ป่ะครับเฮ้ยปี้เราดีเนี่ยมาแท้จริงนะเอ้อเราเจอ frame เบรรခုชิ้โตแกเลยสุรเราดีมา frame ตะคุ နှခု၃ခု၄ခု၅ခု၆ခုဘောနော်ဒီနေရာဆိုလို့ရှိရင်ကျွန်တော် frame 6ခုကိုကျွန်တော် shift တို့ခဲ့တယ်အဲ့တော့ကျွန်တော်ကဒီနေရာမှာ C လေးဟိုအတုံးပြထားတဲ့အတွက်ကြောင့်မလို့ဖြတ်ပြီးနှိပ်လို့ရတယ်โอเคဟုတ်ပြီเนาะအဲ့တော့ဒါက Shocky C Razor 2ကျွန်တော်အကုန်ဖြတ်ရဆရာဖြတ်ပြီးပါပြီဒါမှမဟုတ်ကျွန်တော် D9 ကဒီကလိကြီးတစ်ခုလုံးကျွန်တော်ဆွေးရှင် ဒါမဲ့ကျွန်တော်ရေဇာ2နဲ့ကျွန်တော်ရွှေ့လို့မရတော့ဘူး။သူ့ကိုကျွန်တော်ကရွှေ့ကျင်နေလို့ဆိုလို့ရှိရင်ကျွန်တော်ပရီမီယာ Pro 2တည်းကနောက်ထပ်အတုံးဝင်ဆုံး2ခုဖြစ်တဲ့ Selection 2နဲ့ကျွန်တော်ကရွှေ့ရပါတယ်။အဲ့တော့ Selection 2ရဲ့ short key ကဘီကျွန်တော် V ဖြစ်ပါတယ်။ဟုတ်ပြီနော်။ D မဟုတ်ဘူး V ဟုတ်ပြီနော်အဲ့တော့ကျွန်တော်က video နှိပ်လိုက်တယ်ဆိုလို့ရှင်သူ့ရဲ့ do the d အပေါ်ဆုံးနေရာကိုျောက်သွားလိုက်မယ်ဒီမှာကျွန်တော် selection tool ဆိုပြီးတော့လေတကယ်လို့လူကြီးမင်းတို့တကယ်ရင်တော့က shortcut key ကိုမှတ်မှတ်မိအောင်ဆိုလို့ရှင်လေဒီမှာလာပြီးတော့ mouse ရဲ့ left click နဲ့နှိပ်ပြီးတော့ကျွန်တော်တို့ရွှေ့ပေးထားလို့ရှားဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီဒီမှာဟုတ်ပြီ shortcut key ကြီးရညှိနေပြီအဲ့တော့ video နှိပ်ထားတဲ့အတွက်ကြောင့်မို့လို့ကျွန်တော်နောက်ကိုရွှေ့လို့ရသွားတယ်အဲ့တော့ကျွန်တော်တို့လွတ်လွတ်ကျွတ်ကျွတ်ပဲထားလိုက်မယ်ထားပြီးလို့ရှင်ကျွန်တော်ကဘာလှုပ်ချင်တယ်ဆိုလို့ရှင်ဒီကျွန်တော်တို့ရဲ့ เรซาร์ทูเนี่ยဖြတ်ထားတဲ့ကလစ်ကိုကျွန်တော်ကဟိုဘယ်လိုပြောမလဲဖြတ်ပြီးတော့ဒီကလစ်လေးကိုကျွန်တော်ကပွားကြည့်နေပါတော့ဟုတ်ပြီเนาะဘယ်ကလစ်လဲဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးကားကိုရှေ့တိုးနေတဲ့ကလစ်လေးကိုကျွန်တော်ကဒီမှာဗျာထားလိုက်ပါဦးကျွန်တော်6ခုထည့်ကြည့်နေရှေ့ကိုတိုးလိုက်နောက်ကိုဆုတ်လိုက်ရှေ့ကိုတိုးလိုက်နောက်ကိုဆုတ်လိုက်ဒီ effect ကိုကျွန်တော်ဒါနှစ်နဲ့စားလိုက်တဲ့အတွက်ကြောင့်မို့လို့ရှေ့တိုးနောက်ဆုတ်ဒီဒါ၃ခါပြမယ်ဆိုရဲပုံစံမျိုးအနေနဲ့ကျွန်တော်ဒီဒီကလစ်ကို6ခါထည့်ကြည့်နေအဲ့တော့မရှင်းသေးဘူးကျွန်တော်ပြမယ်အဲ့တော့ဒီကလစ်ကိုကျွန်တော်က copy ปွားကျင်တယ်ဆိုလို့ရှိရင် Premiere Pro ရဲ့မှာကျွန်တော်တို့ဒီဘာမှခက်ခက်ခဲခဲစဉ်းစားစရာမလိုဘူးတကယ်လို့သင်က Windows user ဆိုလို့ရှိရင် order key လေးနှိပ်ပြီးရော mouse ရဲ့ left click နဲ့ဒီလိုမျိုးလေးဆွဲပေးလိုက်အောင်ဟုတ်ပြီเนาะအဲ့တော့တကယ်လို့သင်က Macbook user ဆိုလို့ရှိရင်တော့ဒီနေရာမှာ option key နှိပ်ပြီးရော click ကိုကျွန်တော်တို့ဒါ copy ပွားလို့ရပါတယ်ဒီမှာကျွန်တော်ကဘယ်နှခါထည့်ကျင်တာလဲဆိုတော့ကျွန်တော်ပြောခဲ့တိုင်းပဲ6ခါထည့်ကျင်တဲ့အတွက်ကြောင်မလို့ဒီနေရာလေးကိုကျွန်တော်တို့က6ခါဒီမှာဆိုလို့ရှိရင်နှခါဘောเนาะ3ခွ ဟုတ်ပြီ၄ခု၅ခု6ခုโอเคအဲ့တော့ကျွန်တော်တို့6ခုထည့်လိုက်မယ်ထည့်ပြီးလို့ရှိရင်ကျွန်တော်တို့ selection tool ကိုရွေးထားတာအေးချောင်လို့ကျွန်တော် v ပြန်နှိပ်ပြီးရော v เนาะဟုတ်ပြီကျွန်တော်ပါးစပ်က b လို့ထွက်သွားလားမသိဘူး sorry ပါအဲ့တော့ v ပြန်နှိပ်ပြီးရောကျွန်တော်တို့ဒီ d click ခလေးကိုသူ့နောက်ကိုကျွန်တော်တို့ကတ်ပေးလိုက်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ blue effect မျိုးရသွားမလဲဆိုတော့ခဏလောက်ပြန်ကြည့်ရအောင်နော်โอเคကျွန်တော် space bar နှိပ်လိုက် အဲ့မဲ့ကျွန်တော်အဖက်ကြီးကအခုအဆင်ပြေနေလားဆိုတော့အပြေသေးဘူးသူကဒီရှေတိုးတဲ့ပုံစံမျိုးပဲဖြစ်နေတယ်။အဲ့တော့ဒီနေရာမှာကျွန်တော်တို့ဒီရှေတိုးတဲ့ဒီနေရာမှာကြတော့ဒါမျက်စိနဲ့ရှေရှင်းလေးလေးမြင်အောင်ပြောမယ်ဆိုလို့ရှင်တကွက်ကြုံမှာကျွန်တော်တို့ရဲ့အဖက်တည်နောက်ကိုပြန်ဆော့ရအောင်။ဒါမှသာလဲကျွန်တော်တို့ရှေတိုးနောက်ဆုံးအဖက်ရမှာဟုတ်။ဟုတ်ပြီနော်။အဲ့တော့ဒီကလစ်ကလေးကိုကျွန်တော်ထောက်တယ်။ပြီးရင်မောက်စ်ရဲ့ right click လေးကိုနှိပ်နှိပ်လိုက်မယ်ပေါ့နော်။ Okay ။အဲ့တော့ကျွန်တော်ဒီမောက်စ်ရဲ့ right click ကိုနှိပ်လိုက်တဲ့ချိန်မှာ ဒီနေရာမှာကျွန်တော်တို့ဒီ reverse effect ကိုထည့်လို့ရနေဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့ speech duration လေးကိုကျွန်တော်ရှာဟုတ်ပြီနော် speech duration ကိုကျွန်တော်နှိပ်ပြီးတော့ဒီနေရာမှာ speed ဒီဘာပြောရလဲဆိုလို့ရှိရင်ဒီကလစ်ရဲ့ဒီကလစ်ကိုပေါ့နော်ကျွန်တော်တို့ဒီမြန်မာလားနှေးမလားဒီတဲ့မှာကျွန်တော်တို့ငန်းန်းတွေကိုချိန်တူလို့ပြန်ပြောင်းလို့ရတယ်ဒါပေမဲ့ဒီ tutorial video မှာကျွန်တော်ဒီဓာတ်နဲ့ပတ်သက်ပြီးတော့ effect ကိုအသုံးပြုမှာမဟုတ်တဲ့အတွက်ကြောင့်မလို့အမှားကြီး မပြောင်းတော့ဘူးတကယ်လို့လူကြီးမင်းတို့က мян ကျင်တယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ခဏန်းကိုညှားပေးလိုက်နှေးကျင်တယ်ဆိုလို့ရှိရင်ဒီမှာခဏန်းကိုရှော့ပေးလိုက်ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အခုသွားမယ့်အရာဒီနေရာက reverse speed ဆိုတဲ့အရာလေးကိုအမှန်ချစ်ပေးလိုက်အောင်မယ်ဘာမှီခက်ကဲငယ်မရှိဘူးအဲ့တော့ကျွန်တော်တို့ဒီ effect ကိုတစ်ခုကျော်ထည့်ကျင်တဲ့အတွကြောင့်မလို့ကျွန်တော်တစ်ခုကျော်လေးတွေမှာ right click ထောက်တယ်ပြီးရင်ကျွန်တော် speech duration ကိုတွားတယ်ဘာမှမခက်ဘူးဒါကခဏတိောက်နေတဲ့အရန်လွယ်တဲ့ reverse speed ကိုကျွန်တော်အမှန်ချစ်ပေးတယ်ပြီးရင်ကျွန်တော်ကလစ်တစ်ခုကျော်ကိုတွားတယ် ပြန်ကျွန်တော် right click ထောက်တယ်ဟုတ်ပြီကျွန်တော်ဒီမှာ right click ထောက်လို့ရှိရင်မပေါ်သေးဘူး speed duration ပေါ်ရထောက်ထောက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ reverse speed ကိုနှိပ်ပေးလိုက်ရုံနဲ့ကျွန်တော်တို့ဒီ footage ကိုဓာရီပြောင်းလဲသွားလဲဆိုတော့ကျွန်တော်ပြန်ကြည့်ရအောင်နော် okay အဲ့တော့ကျွန်တော်ဒီမှာ under ခောက်လိုက်မယ် shadow now source ကိုတုံးကလုံပြီးတော့ကျွန်တော် effect ကိုအခုလိုရှားသွားပြီဖြစ်ပါတယ်တကယ်လို့လူချင်းမျိုးတကယ်ချင်းတို့ကဒီကောင်းလေးကိုမှကျွန်တော်ကညှန်ကျင်တယ်ဆိုလို့ရှိရင် selection ပေးပြီးတော့ speed duration မှာကျွန်တော်တို့ဒီထားလိုက်ပါ150 တံခါးကတည်းကကျွန်တော်ရှော့ကက်ကိနဲ့ညိနေပြီเนาะအဲတော့တရား60ကျွန်တော်ထားလိုက်မယ်။โอเค။ထားလိုက်မယ်။သာလို့ຖ້າပြီးလို့ရှိရင်ကျွန်တော်ဘာဖြစ်သွားမလဲဆိုလို့ရှိရင်သူ့ရဲ့ဒီ movie click ကလေးတွေကကျုံသွားမှာပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအ chain ကိုချုံပစ်လိုက်တာကိုအဲတော့ click ကလေးတွေကလည်းပိုပြီးသိသွားမယ်။ဒါကိုဒူဂျီမင်းတို့ကဒီမှာကိုယ့်ဘာသာကို manually control လုပ်ပြီးတော့တခုချင်းစီကို select ထောက်ပြီးတော့ပြန်ရွှေ့ပေးရုံနဲ့ရှားပါပြီ။ဟုတ်ပြီနော်။โอเค။ ကျွန်တော်ဒီမှာအသေးစိတ်လေးကျွန်တော်တခုချင်းစီကိုဖြစ်ဖြစ်ချင်းစီကျွန်တော်ရွှေ့ပြပေးပါတော့မျက်စိရဲ့မှာဘာမှမရှုပ်သွားစေချင်ဘူးโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ effect ကိုဘယ်လိုမျိုးရရလဲဆိုတော့ကျွန်တော်တစ်ချက်လောက်ကြည့်ရအောင်နော်အဲ့တော့ကျွန်တော်ဒီဒီမှာ eye ကိုနှိပ်ပြီးတော့ in point ပေးလိုက်မယ်ပြီးရင်ကျွန်တော်ဒီနေရာကိုလာပြီးတော့ဒီနေရာလေး ठी ပဲကျွန်တော်ကြည့်မယ်ပေါ့နော် out point ပေးလိုက်မယ်အဲ့တော့ကျွန်တော် shift function ခဏပြန်နှိပ်ပြီးတော့ space bar ပြန်နှိပ်လိုက်မယ် โอเคကျွန်တော်တို့ရဲ့ effect က shadow တော့ဆိုးโอเค shadow တော့ဆိုးတုံးကလှုပ်ပြီးတော့มาဒီ movie clip ကလေးကိုကျွန်တော်တို့ဒီအရန်ကိုလွယ်လွယ်ကူကူနဲ့စိတ်ဝင်စားဖို့ကောင်းတယ် effect တခုကိုကျွန်တော်ရာသွားိုက်ဖြစ်ပါတယ်အဲ့တော့ co creation ဒီကိုနဲ့စိုင်တယ်ပေါ့เนาะကျွန်တော်ဘယ်နေရာမှာထည့်လို့ရလဲဆိုတော့ကျွန်တော်လည်းမပြောတတ်ဘူးတကယ်လို့လူချင်းမင်းတို့ကဒီလိုမျိုး MV video ရဲ့ခြင်းနေနေပတ်သက်ပြီးလှုပ်မယ်ဆိုလို့ရှိရင်ဒီ ထည့်လို့ရပါတော့ဒီအစောရောလမ်းရှောင်းနေတဲ့ပုံစံမှာအဲ့လိုလက်အမှုရာကိုရှေ့တော့နောက်ဆုတ်လှုပ်ချင်တဲ့ခြေနေပါလေအဖတ်တစ်ခုအနေနဲ့မတိမတာထည့်လို့ရတယ်ပြီးတော့ကျွန်တော်ကားတဲ့ဗီဒီယိုဖိုင်တွေမှာလေကျွန်တော်အတုံးပြူလို့ရတယ်ကိုထည့်ချင်တဲ့ခြေနေမှာကြိုက်သလိုထည့်လို့ရပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်လွယ်လွယ်ကူကူပဲသဘောပေါက်မယ်ねကြည့်ပါလေအဲ့တော့ကျွန်တော်နည်းနည်းတော့လေ rotation recap ပြန်လုပ်ပေးနေပါတော့ကျွန်တော်ဒီနေ့ဘာကိုသင်ပေးရတော့ video editing software ဖြစ်တဲ့ Adobe Premiere Pro နဲ့မှာဒီ footage ကိုဘယ်လိုမျိုး reverse effect ဘောနောနောက်ပြန်ဆုတ်တဲ့ effect မျိုးဘယ်လိုမျိုးထည့်ရမလဲဆိုတော့ဒီကနာတရားောင်းနေနဲ့ကျွန်တော်ရှင်းပြပေးခဲ့တယ်အဲတော့ရှင်းရှင်းလေးနည်းနည်းပဲဘာမခက်ဘူးကျွန်တော်တို့ဒီ selection 2သုံးနဲ့ပြီးရင်ကျွန်တော် razor 2နဲ့ဖြတ်တယ် selection 2နဲ့ကျွန်တော်ဟိုဘက်ဒီဘက်ရွှေ့ပြီးတော့သူ့ကိုကျွန်တော်တစ်ခုကျော်စီမှာ right click ထောက်ပြီးတော့ speed duration နဲ့မှာဘယ်လိုသွားတော့ကျွန်တော် reverse speed လေးကိုတစ်ခွက်ကျော်စီအမှန်ချက်ပေးလိုက်အောင်ね shadow နောက်ဆုံး effect ကိုကျွန်တော်တို့ရှားပါရတယ်ပြီးရင်နောက်တစ်ခုကကျွန်တော်ဘာကိုရွှေ့ရပြီးတော့တင်ပေးရအောင်ဒီ တိုင်းတိုင်း sequence နဲ့မှာဒီကောင်းကြီးတစ်ခုလုံးတိုင်းတိုင်း sequence လို့ခေါ်ပါတော့။ဒီတိုင်းတိုင်း sequence နဲ့မှာဘယ်လိုမျိုးကျွန်တော်တို့ရဲ့ဒီ footage တွေကိုအေကနာတရားအောင်နေနဲ့ join ချင်းချင်းတိုင်းတွဲလို့ရလေဆိုတာကိုကျွန်တော်သင်ပေးရင်းနဲ့ဒီနေ့ tutorial video တွေရတော့ဒီနေ့ဖို့တော့ဒီလောက်ပါပဲ။အဲ့တော့အားလုံးပဲသဘောကျနှစ်သက်မယ်လို့ထင်ပါတယ်တကယ်လို့ကျွန်တော်ရဲ့ tutorial video လေးတွေကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်လည်း like နဲ့ comment လုပ်ပေးသွားလို့ရပါတယ်။တကယ်လို့နောက်ထပ်သင်ချင်တာရှိရဲ့ဆိုလို့ရှိရင်လည်း comment ထဲမှာမှန်သွားပေးလို့ရပါတယ်။ပြီးရင်ကျွန်တော်တို့ဒီ share ပေးရနဲ့လေကူညီလို့ရပါပါတော့အဲ့တော့ကျွန်တော်တယောက်ကမေးဘူးနော်ဆရာကြီးတဲ့ဆရာဗီဒီယိုလေးကိုကျွန်တော် share ခြင်းတို့ပါအဲ့တော့လွတ်လပ် share လို့ရပါ Share ပေးလို့ရှိရင်ကျွန်တော်ပို့ပြီးတော့တကျေကျေနေတယ်ဗောနကျွန်တော်ရဲ့ဗီဒီယိုအဆုံးနေမှာကြည့်ပေးပါ If you like please share ဆိုပြီးတော့ကျွန်တော်ဒီစာရန်ထိုးပေးထားပါဗောန Thanks for watching ဆိုပြီးတော့ထိုးပေးထားတယ်အဲ့တော့ like and share comment အခုခုလုံးပေးတော့ပါပြီးရင်ကျွန်တော်ရဲ့ဒီ Adobe နဲ့ပတ်သက်တဲ့အခြားကျွန်တော် schedule ရတင်တဲ့ဒီ knowledge တွေကို အမှန်ကြည့်ကျင်နေဆိုလို့ရှိရင်လည်းကျွန်တော်ရဲ့ page ကို follow လုပ်ထားပေးပါတကယ်လို့အဆက်မပြတ်စိတ်ဝင်စားလို့တင်ယူကျင်နေဆိုလို့ရှိရင်လည်း see follow လုပ်ထားပေးပါနောက်တစ်ခုကကြာတော့ဗားလဲဆိုလို့ရှိရင်ကျွန်တော် YouTube channel လေးကိုလည်း subscribe notify လုပ်ထားပေးပါအခုဒီ video footage လေးကိုလည်းကျွန်တော်ဒီ download link နေနဲ့ YouTube channel ရဲ့ description စာရေးထားတဲ့ description အောက်မှာကျွန်တော်ဒီချပေးထားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော် YouTube channel ကို subscribe notify လုပ်ထားလို့ရှိရင်လည်းဒါအလုံမမှားပါဘူးဟုတ်ပြီနော်အဲ့တော့အားလုံးပဲ ဒီ tutorial လေးကိုကြည့်ပြီးတော့တစ်ခုခုညသွားပါသေးလို့ suit down ရင်းနေပဲကျွန်တော်တို့နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ tutorial ကြီးမှာကျွန်တော်တို့တွေ့ကြအောင်အားလုံးပဲအဆင်ပြေပါစေ collect see u ပါ